ဒါလီဇော်ပါဒီကနေ့ဩဂတ်စ်လ14ရက်နေ့နမိတ်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေးမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့56နှစ်မြောက်စစ်တွေဆန်ပြတနာနေ့ဝန်နေအောင်မေဖွဲ့အခမ်းအနားကိုစစ်တွေကြောင်းသားတမကရုံးမှကျင်းပခဲ့တဲ့ဆိုတဲ့သတင်း။မောင်တော်မျိုးမှာမွတ်စလင်နှစ်ယောက်စီးလာတဲ့ကားကိုအာဆာအဖွဲ့ကမီးရှို့ပြီးတော့သူတို့နှစ်ယောက်စလုံးကိုဖမ်းခေါ်သွားတယ်ဆိုတဲ့သတင်း။စစ်တွေကံကြီးဟိုတယ်နာကစားသောက်ဆိုင်16ခုကိုမြို့နေစီပင်ကနှစ်ပတ်အတွင်းဖိရှားခိုင်းထားတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဩဂတ်စ်လ13ရက်နေ့မနေ့ကကြာရောက်ခဲ့တဲ့56နှစ်မြောက်စစ်တွေဆန်ပြတနာနေ့ဝန်နေအောင်မေဖွဲ့အခမ်းအနားကိုစစ်တွေကြောင်းသားတမကရုံးမှကျင်းပခဲ့ပါတယ်။1969ခုနှစ်ဩဂတ်စ်လ13ရက်နေ့မှာစစ်တွေမျိုးကဆန္ဒပြတဲ့လူအုပ်ကြီးကိုစစ်တပ်ကတပ်နဲ့တွေနဲ့ပြစ်ခတ်လို့လူပေါင်း300နီးပါးသေဆုံးခဲ့ရတယ်လို့သမိုင်းမှတ်တမ်းတွေအရသိရပါတယ်။အဲ့ဒီအချိန်ဟာဗိုဒင်ဝင်းဦးဆောင်တဲ့တော်လန်ရေးကောင်စီအစိုးရကတိုက်ပစ်အာဏာကိုရယူထားတဲ့အချိန်ဖြစ်ပါတယ်။ရခိုင်ပြည်ကဆန်စပါးတွေကိုနိုင်ငံခြားကိုတင်ပို့ရောင်းချလို့ဆန်စပါးရှာပါပြီးတော့အငတ်ဘေးကျရောက်ခဲ့ရတာကိုမခံမရနိုင်တဲ့ပြည်သူတွေကစစ်တွေမျိုးလမ်းမတွေပေါ်မှာတက်ပြီးဆန်ရရှိရေးတောင်းဆိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်။မောင်တော်မျိုးနယ်လောင်းတုံနယ်ကျင်းရှောင်းရွာအကြားမှာမွတ်စလင်နှစ်ယောက်စီးလာတဲ့ကားတစ်စီးကိုအာဆာလက်နက်ကိုင်အဖွဲ့ကမီးရှို့ပြီးတော့ကားပေါ်ပါလာတဲ့နှစ်ယောက်စလုံးကိုဖမ်းခွာသွားတယ်လို့သိရပါတယ်။မောင်တော်မျိုးနယ်မြောက်ပိုင်းစပေကုန်းမွတ်စလင်ရွာကအသက်30ကျော်အရွယ်တွေဖြစ်ကြတဲ့ဦးလှဝင်းနဲ့အာရာဖတ်ဆိုသူတို့ကိုဩဂတ်စ်လ12ရက်နေ့ညနေပိုင်းမှာစပေကုန်းရွာကနေကျင်းချောင်းရွာကိုသွားချိန်မှာလက်နက်တွေကင်ဆောင်ထားတဲ့အာဆာတပ်ဖွဲ့ဝင်20ကျော်တို့ကဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့မျက်မြင်ဒေသခံတွေကပြောပါရယ်။သူတို့နှစ်ယောက်ကိုမြို့သစ်ရွာဖက်စီကိုလမ်းလျှောက်ခေါ်ဆောင်သွားတာကိုတွေ့လိုက်တယ်လို့ဒေသခံတွေကပြောပါရယ်။သူတို့နှစ်ယောက်ဟာအာဆာအဖွဲ့နဲ့ပူးပေါင်းလှုပ်ဆောင်နေတဲ့စီးပွားရေးကိစ္စအရှုပ်အရှင်းတွေကြောင့်အခုလိုဖမ်းဆီးခံရတာဖြစ်နိုင်တယ်လို့မောင်တော်မျိုးနေပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းတယောက်ကတုံ့သက်ပြောဆိုပါရယ်။အဲ့ဒီအခင်ဖြစ်ခဲ့တဲ့နေရာနဲ့တမိုင်လောက်အကွာမှာဘင်္ဂလားဒေ့ရှ်နိုင်ငံကထွက်ပြေးရောက်ရှိလာတဲ့မွတ်စလင်တွေကိုပြန်လည်လက်ခံဖို့အတွက်အိန္ဒိယအစိုးရကဆောက်လုပ်ပေးထားတဲ့အိမ်တွေရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါရယ်။စစ်တွေမျိုးကပွန့်ကန်ကျစ်တလျှောက်ကိုတိုးရှိဖို့ဆိုပြီးစစ်တွေကန်ကျစ်ဟိုတယ်တာကစားသောက်ဆိုင်16ခုကိုမြို့နေစီပင်ကနှစ်ပတ်အတွင်းဖိရှားခိုင်းထားတယ်လို့သိရပါရယ်။ဩဂတ်စ်လ12ရက်နေ့ကဆိုင်ခန်းပိုင်ရှင်တွေကိုခရိုင်စီပင်သားရရေယုံကအစည်းအဝေးခေါ်ယူပြီးတော့ကျင်းနူရိတ်နဲ့ဟုံးလီနှစ်ဆိုင်ကလွဲပြီးကျန်တဲ့ဆက်လျှောက်ဆိုင်ကိုနှစ်ပတ်အတွင်းဖိရှားပေးဖို့ညွှန်ကြားထားတယ်လို့သိရပါတယ်။စစ်တွေဟိုတယ်ကန်းကျေကဆိုင်ခန်းတွေဟာမြို့နယ်စီပင်သားရရေးအဖွဲ့ရဲ့ခွင့်ပြုချက်မရှိဘဲဆိုင်ခန်းတွေကိုအသေးဆောက်လုပ်တာပြုပြင်တော့တိုးရှေ့ပြီးအခိုင်အမာဆောက်လုပ်ရောင်းချနေတာတွေကိုတွေ့ရတယ်ဆိုတဲ့အကြောင်းပြချက်နဲ့ဩဂတ်စ်လ28ရက်နေ့နောက်ဆုံးထားဖိရှားပေးဖို့အကြောင်းကြားထားတယ်လို့ဩဂတ်စ်လ13ရက်နေ့ကလည်းအတိပေးအကြောင်းကြားစာတွေပေးပို့ထားသေးတယ်လို့သိရပါတယ်။အဲ့ဒီဆိုင်ခန်းတွေဟာပြီးခဲ့တဲ့သမ္မတဦးသိန်းစိန်လက်ထက်ကတည်းကရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးမောင်မောင်အောင်နဲ့ဌာနပေါင်းစုံတို့က2013ခုနှစ်မှာနေရာရှာထားပေးခဲ့တာဖြစ်တယ်လို့ဆိုင်ရှင်တွေကပြောဆိုကြပါတယ်။အခုလိုနင်းနာမုံအတွက်ဆိုင်ခန်းနေရာအစားထိုးပေးဖို့မြို့နယ်စီပင်သားရအဖွဲ့အစည်းမှအသနာခံစားတင်ပြဖို့စီစဉ်နေကြတယ်လို့လည်းဆိုင်ခန်းပိုင်ရှင်တွေကပြောဆိုကြပါတယ်ရှင်။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကရှင်ပြည်နယ်ဖားကန်းမြို့နယ်မနာရွာကကြောက်စင်းတူဖော်ရေးလုပ်ွက်တစ်ခုမှာဩဂတ်စ်လ13ရက်နေ့မနေ့ကမြေစာပုံပြိုကျခဲ့လို့ကြောက်ရှာဖွေနေသူ30ကျော်ပျောက်ဆုံးနေတယ်လို့ KCA လုံးနေတဲ့ဖားကန်းဒေသခံအသင်းအဖွဲ့တွေကနေသိရပါဗျ။မနေ့ကနေ့လယ်ပိုင်းမှာအဲ့ဒီကြောက်စင်းလုပ်ွက်နေရာကမြေစာပုံပြိုကျခဲ့လို့ရွှွင့်ရည်တွေဟာအနီးအနားကကြောက်စင်းရှာဖွေနေသူတွေကိုရိုက်ပုတ်လိုက်တာကြောင့်ရေထဲပါကုန်ကြတယ်လို့သိရပါဗျ။ဩဂတ်စ်လ14ရက်နေ့ဒီကနေ့မနက်အထိကောက်ယူထားတဲ့စည်ရင်းတွေအရ38ယောက်ပျောက်ဆုံးနေတယ်လို့ရှာဖွေရေးလုပ်နေတဲ့ဖားကန်းမြို့နယ်နိုင်ရေးကူညီမှုအသင်းကနေသိရပါဗျ။ပြီးခဲ့တဲ့ဩဂတ်စ်လ3ပိုင်းကတည်းကဖားကန်းမြို့မှာမိုးရေအဆက်မပြတ်ရွာသွန်းခဲ့လို့အဲ့ဒီမြေစာပုံပြိုကျလာတာဖြစ်နိုင်တယ်လို့လည်းပြောဆိုကြပါဗျ။ဒဏ်ရာရရှိသူတချို့ကတော့ KCA အဖွဲ့တွေကဖားကန်းစေယုံကိုပို့ဆောင်ထားတယ်လို့သိရပါဗျ။ရုရှားနိုင်ငံဟာလက္ခဏာစူဇန်လေးလာရေးလူနာ25အာဂါသာယင်ကိုဩဂတ်စ်လ17ရက်နေ့ကအာဂါသာတွေကိုအောင်မြင်စွာလွှတ်တင်နိုင်ခဲ့တယ်လို့သိရပါတယ်။ရုရှားအရှေ့ဖျားဒေသအမ်မာမာရှိတဲ့ဒုံပစ်စခန်းကနေတောက်ကြနေကလွှတ်တင်လိုက်တဲ့လက္ခဏာစူဇန်လေးလာရေးလူနာ25ယင်ပေါ်ကနေပေးပို့လိုက်တဲ့အချက်လက်တွေကိုကောင်းစွာလက်ခံရရှိခဲ့တယ်လို့ရုရှားအာဂါသာအေဂျင်စီ Roscosmos ကပြောပါတယ်။ရုရှားဟာနိုင်ငံပေါင်း48နိုင်ငံအတွင်းပထမဆုံးအကြိမ်လက္ခဏာလေးလာရေးအာကာသယင်ကိုပြစ်လွတ်ခဲ့တာဖြစ်ပြီးလူနာ25အာကာသယင်ဟာယင်းနဲ့ရေခဲရှိနိုင်တယ်လို့ယူဆရတဲ့လက္ခဏာရဲ့တာဝန်ရိုးစွန်းဘော့ကိုဆင်းသက်မယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့ကလည်းအိန္ဒိယနိုင်ငံဟာလ
Lagaba Susan Lilaye Agatayen, Chandrayan Tongo Pilo KB, August La Nasato Yenima, Lagaba Yetawan Yuzungo Sinta Melo Sotawari, Reshaye Luna Nasanga Agata Yingale, August La Nasati Yenima, Lagaba Yetawan Yuzumpogo Sinta Mapita Adreta, Agata Nipinama, Pobiro Talone Reshaga, Indiana Nangetes Sobi, Lagaba Yetawan Yuzumpogo Sinta Damelo Sotajabari. နရီးဇီယာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရီးဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nariziya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီးဇီယာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျ